여러분 안녕하세요. 디니 리컬로 빼매 사칼리가로 2001ခုနှစ်မှာထွက်ရှိခဲ့ပြီးကိုရီးယားရုပ်ရှင်လောကမှာနာမည်ကြီးစေခဲ့တဲ့ classic roman comedy ဇာတ်ကားတစ်ခုပဲဖြစ်ပါတယ်။မင်းသမီးကလည်းပရိသတ်အချစ်တော်ဆွေဆုံးရဂျွန်ဂျီဟွန်ပဲဖြစ်ပါတယ်။ဒီဇာတ်ကားလေးကကမ္ဘာကျော်ဇာတ်ကားတစ်ကားဖြစ်ပြီးတော့ဒီဇာတ်ကားကိုမင်းသမီးအင်ဒရာကျော်စင်ကလည်းမြန်မာနိုင်ငံမှာပြန်လည်ရိုက်ကူးထားပါတယ်။ဒီကားလေးကကောင်မလေးကစိုးရဲစွာတဲ့ကောင်လေးကိုအမြဲအနိုင်ကျင့်တယ်ခြေထောက်နဲ့ကန်တယ်ဒါပေမဲ့အရန်အချစ်ခံရပါတယ်။ဒီဇာတ်ကားကပုံမှန်အချစ်ဇာတ်လမ်းတွေလိုမဟုတ်ပဲအချစ်ဆိုတာကိုယ့်ကိုအနိုင်ကျင့်တဲ့သူကိုတော့မှသိခံပြီးတော့ချစ်နိုင်တယ်ဆိုတဲ့ချစ်သဘောတရားကိုဖော်ကျူးထားတယ်။ကြည်ပြင်းရင်ထဲမှာအမြဲကြံခဲ့မဲ့ဇာတ်ကားကောင်းလေးတစ်ခုပါပဲ။ဇာတ်လမ်းရဲ့အစမှာတော့ခေါင်းကတောင်ကုန်းလေးပေါ်ကတစ်ပင်တစ်ပင်ရဲ့ဘေးမှာရက်နေပါတယ်သူ့ရဲ့ကောင်မလေးနဲ့သူက2နှစ်အကြာမှာဒီနေရာမှာပြန်တွေ့ဖို့ခရီးပေးထားခဲ့ကြတာပါသူတို့ဟာဒီတောင်ကုန်းလေးပေါ်မှာခရီးတစ်ခုကိုမြုပ်နှံထားခဲ့ကြပါတယ်ကဲအတိတ်ကာလတွေစီကိုပြန်သွားလိုက်ရအောင်နော်ခေါင်းကအချစ်ဝတ္ထုတွေကလို့ကောင်မလေးတယောက်နဲ့ကြပြဆန်းဆန်းတွေ့ဆုံမှုမျိုးကိုအမြဲလိုချင်ခဲ့သူပါတကယ်တမ်းသူမနဲ့စတွေ့ခဲ့တဲ့နေရာကတော့ယထာပူရာယုံမှာပဲဖြစ်ပါတယ်ဘူရာယုံပလက်ဖောင်းအစွန်းမှာရက်နေတဲ့အရွယ်မှုနေတဲ့ကောင်မလေးတယောက်ကိုတွေ့ပါတယ်။မူးပြီးတရင်ထိုးနေတဲ့ကောင်မလေးယထာတိုက်တော်မှာကိုခေါင်းကလှမ်းဆွဲလိုက်ပါတယ်။ဘလိုတောင်ဘယုတ်ဒုက္ခနိုင်တဲ့ကောင်မလေးလဲလို့ခေါင်းကတွေးလိုက်ပါတယ်။ယထာပေါ်ရောက်တော့လဲအဲ့ဒီကောင်မလေးကမူးပြီးရိုင်းတိုင်တိုင်နဲ့ဖြစ်နေတာကိုခေါင်းကလိုက်ကြည့်ပြီးရီးလိုက်မိပါတယ်။မကြပါဘူးကောင်မလေးကထိုင်နေတဲ့လူကြီးတယောက်ရဲ့ခေါင်းပေါ်ကိုအန်ချလိုက်ပါတော့တယ်အဲ့ဒီလူကြီးကကောင်မလေးကိုသူ့ရေးစားထင်ပြီးခေါင်းကိုပြောဆိုလို့တော့သူလည်းမစီမဆိုင်အံပတ်ကျုံလိုက်ရပါသေးတယ်ဒါကတော့အဲ့ဒီကောင်မလေးနဲ့ပထမဆုံးစတင်တွေ့ဆုံမှုပါပဲမူးပြီးပြန်မထနိုင်တော့တဲ့ကောင်မလေးကိုထမ်းခေါ်သွားရပြီးခုံနှန်းပေါ်မှာထားခဲ့ပေမဲ့မနေနိုင်လို့ပြန်လာခေါ်ခဲ့ပါတယ်ဘယ်ပို့ရမှန်းမသိတာကြောင့်ဟိုတယ်ကိုခေါ်လာပြီးတော့အန်ဘတ်တွေနဲ့ညစ်ပတ်နေတဲ့ခေါင်းကတော့ရေချိုးလိုက်ပါတယ်ရေချိုးနေတဲ့အချိန်ကောင်မလေးဖုန်းကမြည်လာတော့ဖင်တုံးလုံးနဲ့ဖုန်းပြန်ဖြေလိုက်ပြီးဟိုတယ်လိပ်စာကိုပြောပြလိုက်ပါတယ်သူကအဝိပလာရှိနေတဲ့အချိန်မှာရဲတွေဝင်လာပြီးတော့သူ့ကိုလက်မြောက်ဖို့ပြောပေမဲ့အဆက်ကိုခွက်နဲ့အုပ်ထားရတာမလို့မြောက်မရတော့ရဲတွေကစပရေးနဲ့ဖြန်းချလိုက်ပါတော့တယ်ခေါင်းဟာအချုပ်ထဲမှာတညအိတ်လိုက်ရပြီးမနက်ခင်းမှာပြန်လွတ်လာပါတယ်ကောင်မလေးကဖုန်းဆက်ပြီးနင်အခုချက်ချင်းကနဲ့လာတွဲဆိုပြီးပြောတော့ခေါင်းလည်းအမြန်ပြေးသွားခဲ့ပါတယ်ဟိုရောက်တော့မုတ်ဆိုင်တစ်ဆိုင်မှာထိုင်ခဲ့ကြပြီးခေါင်းကအဟေးမှခြင်းပေမဲ့ကောင်မလေးကရှာမရှိနဲ့ကော်ဖီပဲတောက်ဆိုပြီးတော့ပြောလိုက်ပါတယ်ဆက်ဆက်တွေ့ချင်းမှာပဲခေါင်းကိုနိုင်စားခဲ့တဲ့ကောင်မလေးပါပြီးတော့နင်ကညကဘာလို့ငါနဲ့တူတူရှိနေတာလဲလို့မေးတော့ခေါင်းကိုလည်းအစာအဆုံးရှင်းပြလိုက်ပါတယ်ဒါပေမဲ့ကောင်မလေးကကျေးဇူးမတင်ခဲ့ပါဘူးပြီးတော့ကောင်မလေးကဥဆောင်ပြီးဘားကိုဆက်သွားခဲ့ပါတယ်ဘာမှလည်းနင်မကျန်တာမဆိုပြီးနောက်ဆုံးမှာတော့သူကြိုက်တဲ့အရက်တွေကိုပဲမှားခဲ့ပါတယ်ကောင်လေးကအရက်ငှက်ပေးလိုက်ပါတယ်အရက်ဝင်သွားတာနဲ့သူမကစပြီးငိုပါတော့တယ်ကောင်မလေးကိုတော့ခေါင်းကိုလည်းဝမ်းနေသွားပါတယ်ကောင်မလေးကိုအနီးကပ်မြင်နေရတော့ပိုလှတယ်လို့ခေါင်းကစိတ်ထဲမှာတွေးမိလိုက်ပါတယ်ခေါင်းကပဝါလေးထုတ်ပေးလိုက်တော့ကောင်မလေးကမနေ့ကမှသူ့ဘဲနဲ့လမ်းခွဲလိုက်တာလို့ပြောပြီးမှောက်သွားပါတော့တယ်ထုံးစံအတိုင်းခေါင်းကိုလည်းအရင်တစ်ခါသွားခဲ့တဲ့ဟိုတယ်ကိုပြန်ထမ်းခေါ်သွားရပြန်ပါတယ်ခေါင်းကကောင်မလေးကိုအမှုပြေဆေးဝယ်ပြီးတိုက်လိုက်ပါတယ်ကောင်မလေးနိုးလာတော့ခေါင်းကနစ်မှတ်ပုံတင်ကိုငါကြည့်လိုက်တာနင်ကငါထက်တစ်နှစ်ငယ်တယ်ရွှဲလူလိုမပြောဘူးခေါင်းကပြောလိုက်ပေမဲ့ကောင်မလေးကဂီးမဆိုင်ခဲ့ပါဘူးခေါင်းနဲ့ကောင်မလေးရဲ့တွေ့ဆုံမှုကတော့ထူးဆန်းပါတယ်လွန်ခဲ့တဲ့3ရက်ကမှစတွေ့ဖို့ခဲ့ကြပေမဲ့ဟိုတယ်မှာနှစ်ခါအိတ်ခဲ့ဘူးပါပြီနောက်တစ်ရက်မှာတော့ခေါင်းတို့စာသင်ခန်းကိုကျောင်းသူတယောက်ရောက်လာတာနဲ့ကြည့်လိုက်တော့အရာကကောင်မလေးဖြစ်နေပါတယ်ခေါင်းရဲ့ဘေးမှာဝင်ထိုင်လိုက်ပြီးစာမတင်ခြင်းလို့အပြင်ထွက်ကြမယ်လို့ကောင်မလေးကပြောလိုက်ပါတယ်ခေါင်းကမထွက်ရဲပါဘူးအဲ့ဒါနဲ့သူမကထရက်ပြီးထွက်သွားပါတယ်မကြခင်မှာပဲဆရာဝင်လာပြီးတော့ခေါင်းကိုမင်းထွက်သွားလို့ရပြီ absent မယူဘူးဒီနေ့ပြက်ကွက်လို့ရတယ်လို့ပြောလိုက်ပါတယ်။ကောင်မလေးနဲ့သွားလေတော့လို့ပြောတော့ခေါင်းလည်းပြောပြီးထွက်လာပါတယ်။ပြီးမှကောင်မလေးကိုမေးကြည့်လိုက်တော့ငါကနင်းနဲ့ရတဲ့ကိုဝင်သွားဖြတ်ချမလို့ဆရာကိုပြောလိုက်တာဆိုတော့ခေါင်းလည်းလန့်သွားပါတော့တယ်။ဘလို့တောင်ဆိုးတဲ့ကောင်မလေးဆိုတာကြည့်လိုက်ပါတော့နော်။ကောင်မလေးကစာရေးဆရာဖြစ်ချင်တာကြောင့်ခေါင်းကိုသူမရဲ့ဇလန်းတွေကိုဖတ်ပြဖို့ပန်းချန်တွေကိုခဏခဏခေါ်သွားပါတယ်။ခေါင်းကအဆုံးအထိမဖတ်ရင်မပြီးမချင်းတက်ပြစ်မယ်လို့ချင်းချောင်းနေတာကြောင့်အမျက်ကြောက်ကြောက်နဲ့ဖတ်နေရပါတယ်။ရုတ်တရက်သူမကမြေကမ်းနားမှာရက်နေပြီးလွမ်းတယ်လို့ဆွေးတယ်လို့ပုံစံနဲ့ငါရီစားဟောင်းကိုမမေ့နိုင်သေးဘူးလို့ဝမ်းနဲ့စွာပြောနေရင်ကစိတ်ပြောင်းသွားပါတယ်။ဒီရေကဘလောက်နဲ့လဲဆိုတာကြည့်ကြင်လာလို့နင်ခုံချပါလားလို့ပြောလိုက်ရင်ကခေါင်းကိုတွန်းချလိုက်ပါတော့တယ်။ခေါင်းကရေမကူးတတ်ပဲရေနစ်နေကမှကောင်မလေးကကဲဖို့အတွက်ခုံချလိုက်ပါတယ်။ဒီခက်ဆွဆွကောင်မလေးကခေါင်းကိုနှိပ်စက်ဖို့မွေးဖွားလာတယ်လို့ပါပဲနောက်တစ်နေ့မှာတော့ခေါင်းကသူ့တငယ်ချင်းတွေနဲ့အရက်တောက်ပြီးဒုက္ခပေးတဲ့ကောင်မလေးကိုရှောင်နေပါတယ်ဒီကောင်မလေးကလွယ်ရင်ဘသူဖြစ်ဖြစ်ငါကြိုက်လိုက်မယ်ဆိုပြီးတွေ့ကြရကောင်မလေးတယောက်နောက်ကိုလိုက်သွားပါတော့တယ်ကန်ဆိုးချင်တော့အဲ့ဒါကအဲ့ဒီကောင်မလေးဖြစ်နေပါတယ်ခေါင်းကိုလည်းကြောက်လန့်တကြားထွက်ပြေးပါတယ်ကောင်မလေးကစိတ်ဆိုးဆိုးနဲ့ဖုန်းဆက်တော့ခေါင်းက operator ဟန်ဆောင်ပြီးတော့လူချင်းမင်းခေါ်ဆိုတော့တယ်လီဖုန်းမှာမှားရနေပါတယ်ဆိုပြီးတော့ပြန်ပြောလိုက်ပါတော့တယ်
ဒီတစ်ခါမှာတော့ကြောင်ဦးကကောင်မလေးကိုလက်စားချေဖို့ဆုံးဖြတ်လိုက်ပါတယ်ငါသူ့ကိုဂုံးပို့တယ်လို့သူလည်းငါ့ကိုဂုံးပို့ပြီးခေါ်သွားစေရမယ်ဆိုပြီးမှုပြီးကောင်မလေးအတိုင်းယထာပေါ်မှာအိပ်ပျော်သွားခဲ့ပါတယ်ယထာပေါ်ကဆင်းတော့ဘူရာယုံကနေကောင်မလေးကိုဖုန်းဆက်ပြီးငါ့ကိုနိုင်ဝက်အတွင်းလာခေါ်လို့ပြောလိုက်ပါတယ်ဒါပေမဲ့ကောင်မလေးကမလာပါဘူးကြောင်ဦးလည်းမုံမှုနဲ့ဘူရာယုံကခုံနှမ်းမှာအိပ်ပျော်သွားပါတော့တယ်မနက်ကျတော့ကြောင်ဦးကအချုပ်ခန်းထဲရောက်နေတာကိုသူ့ကိုယ်သူသိလိုက်ပါတယ်မနက်ကျမှကောင်မလေးကအာမခံနဲ့သူ့ကိုလာထုတ်ပါတယ်နောက်ကိုဒါမျိုးထက်လုံအောင်မလားဆိုပြီးကောင်မလေးကခေါင်းကိုရိုက်ပါတော့တယ်ရိုက်ပြီးတော့မှခေါင်းကိုထမင်းဝဲကျွေးပါတယ်နောက်တော့ကောင်မလေးစီကအီးမေးလ်တစ်စောင်ဝင်လာပါတယ်ကောင်မလေးရဲ့မွေးနေ့က2ရက်ပဲလိုတော့တာဖြစ်တဲ့အတွက်မေးလို့ကတော့အသေးပဲဆိုပြီးတော့စာပို့ထားတာပါခေါင်းကလည်းမွေးနေ့ပွဲအတွက်ဘာမှမပြင်ဆင်ထားရင်သူ့ကိုရိုက်တော့မှသိနေလို့ surprise လုပ်ပြီးဖို့စဉ်းစားရပါတော့တယ်နောက်ဆုံးမှာတော့ပန်းချံပိတ်တဲ့အချိန်မှာမီးတွေထွန်းပြီး surprise လုပ်ပြီးဖို့ခေါင်းကစိတ်ကူးရသွားပါတော့တယ်မွေးနေ့ရောက်တော့စီစဉ်ထားတဲ့အတိုင်းပန်းချံကိုအုတ်တိုင်းပေါ်ကကြော်ပြီး2ယောက်သားဝင်လာတဲ့အချိန်မှာပဲအဲ့ဒီမှာပုံနေတဲ့တက်ပြေးစစ်သားတယောက်နဲ့တဲ့တိုးပါတော့တယ်အဲ့ဒီစစ်သားကသူတို့ကိုတစားကန်အဖြစ်ဖမ်းထားလိုက်ပါတယ်တစ်ချိန်တည်းမှာပဲစစ်တပ်ကလည်းရောက်လာကြပါတယ်စစ်သားကသူတို့2ယောက်ကိုဘယ်လိုပတ်သက်တာလဲလို့မေးတော့ခေါင်းကတငယ်ချင်းတွေပါလို့ပြောလိုက်ပါတယ်စစ်သားကသူကြီးစားကအခြားအရာရှိတယောက်နဲ့တွဲသွားလို့ထွက်ပြေးလာတာဖြစ်ပါတယ်ခေါင်းကစစ်သားကိုကောင်မလေးကိုလှုပ်ပေးဖို့တောင်းဆိုပြီးမရတဲ့အခါမှာတော့သူ့ကိုအစားလှုပ်ပေးဖို့တောင်းဆိုလိုက်ပါတယ်စစ်သားကခေါင်းကိုတေးသေးချာချာကြည့်လိုက်ပြီးသူ့ကြီးစားကိုလူသွားတဲ့အရာရှိနဲ့တူတယ်လို့ပြောပြီးကောင်မလေးကိုပဲလှုပ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်စစ်တပ်ကလည်းခေါင်းတို့2ယောက်ကိုတွေ့သွားပြီးတနက်တင်နဲ့ချိန်ထားကြသလိုတက်ပြေးစစ်သားကလည်းခေါင်းကိုချိန်ထားပါတယ်အဲ့ဒီအချိန်မှာကောင်မလေးကခေါင်းကိုကဲဖို့ပြေးလာခဲ့ပါတယ်ပြီးတော့စစ်သားကိုအဲ့ဒီကောင်မလေးကိုတကယ်ချစ်တယ်ဆိုရင်တခြားသူစီကိုသူကသွားကျင်နေလဲခွင့်ပြုပေးရမယ်သူကိုလွတ်လပ်ခွင့်ပေးရမယ်အဲ့ဒီလိုမလုပ်ပေးနိုင်ရင်တကယ်ချစ်တာမဟုတ်ဘူးလို့ကောင်မလေးကပြောပြီးဒါမျိုးတွေလုပ်မနေပဲစခန်းကိုယောက်ျားပြီးသားပြန်သွားပါပြီးရင်အချစ်စစ်ရဲ့အတိတ်ဘက်ကိုတီးဖို့ဆက်ပြီးတော့ရှင်သန်ပါလို့ပြောလိုက်တော့မှစစ်သားလည်းမျက်ရည်တွေကျလာပြီးနားလဲပြီးတော့ကြောင်းကိုလှုပ်ပေးလိုက်ပါတော့တယ်နောက်တစ်နေ့ကော်ဖီဆိုင်မှာဒိတ်တဲ့အခါခေါင်းကကိုကာကိုလာမှာခြင်းပေမဲ့ကောင်မလေးကသိချင်းလို့လားကော်ဖီပဲတောက်ဆိုပြီးကော်ဖီပဲမှာခဲ့ပါတယ်ဒါကထုံးစံလိုကိုဖြစ်နေပါပြီအပြန်မှာတော့သူတို့2ယောက်လမ်းလျှောက်ကြရင်သူမခြေထောက်နာတော့ခေါင်းဝယ်ဖက်နဲ့လဲစီမယ်လို့ပြောပါတယ်ခေါင်းကမလဲခြင်းပေမဲ့ကောင်မလေးကထွက်သွားမယ်လို့ချင်းချောက်တော့သူမရဲ့တောက်ဖက်နဲ့ကိုစီးလိုက်ရပါတယ်ပြီးတော့တောက်ဖက်နဲ့ဒုက္ခရောက်နေတဲ့ခေါင်းကိုသူ့ကိုလိုက်ဖမ်းခိုင်းပြီးသူကရှေ့ကပြေးပါတယ်ခေါင်းကိုနှိပ်ဆက်ပြီးတော့ကောင်မလေးကရေမောပျော်ရွှင်နေပါတယ်ညဘက်မှာတော့သူတို့ပြန်လာတော့မိုးတွေရွာနေတာကြောင့်မိုးရေထဲမှာ2ယောက်သားပြေးခဲ့ရပါသေးတယ်တစ်ပင်အောင်မှာမိုးခိုကြတော့ခေါင်းကကောင်မလေးကိုကြည့်ပြီးသူမကိုချစ်မိနေပြီဆိုတာကိုသိချသွားပါတယ်ကောင်မလေးအိမ်ထဲကိုဝင်သွားတော့ကောင်မလေးအိတ်ကခေါင်းစီကြံခဲ့ကအိမ်ထဲကိုသူကလိုက်ပေးပါတယ်အဲ့ဒီမှာကောင်မလေးမိဘတွေကခေါင်းကိုချစ်သူတွေလားလို့မေးတော့ခေါင်းကတငယ်ချင်းတွေပါလို့ဖြေလိုက်ပါတယ်သူထွက်သွားတဲ့အခါသူမရဲ့အမေကခေါင်းဟာအနာဂတ်မရှိတဲ့အတွက်သူသမီးကိုမတွဲနဲ့လို့ပြောနေတဲ့ကိုခေါင်းကကြားလိုက်ပါတယ်တရက်ခေါင်းကိုစာတင်နေချိန်မှာသူမကဖုန်းဆက်ပြီးသူတို့ရဲ့ရက်တရာပြေရောက်တော့မှဖြစ်လို့နှင်းစီပန်းတစ်ပွင့်ကိုသူမအတန်းထဲကိုယူလာဖို့တောင်းဆိုပါတယ်အဲ့ဒါနဲ့ခေါင်းလည်းမိန်းကလေးချောင်းကိုခိုးဝင်ပြီးစနေရတီးနေတဲ့ကောင်မလေးကိုနှင်းစီပန်းသွားပေးခဲ့ပါတယ်ပြီးတဲ့နောက်မှာအထက်တန်းကျောင်းယူနီဖောင်းတွေကိုဝတ်ပြီး2ယောက်သားကလပ်မှာသွားကပြီးကဲခဲ့ကြပါသေးတယ်ဒီတစ်ခါမှလည်းသူမအရက်မှုပြီးခေါင်းကထမ်းခေါ်လာရပြန်ပါတယ်လမ်းမှာပညာပေးကွန်တုံးဝေတဲ့အဖွဲနဲ့တိုးတော့ခေါင်းကိုလည်းတစ်ခုပေးလိုက်ပါတယ်ခေါင်းကကောင်မလေးအိမ်ထိလိုက်ပို့တော့သူမိဘတွေနဲ့ထပ်တွေ့ရပြန်ပါတယ်ကောင်မလေးအဖေကမျက်အိမ်ထဲမှာဘာတွေပါလဲပြဆိုတော့ကွန်တုံးကြီးကထွက်လာပါတယ်ဒါကဘာအတွက်လဲလို့မေးတော့ခေါင်းက AIDS အတွက်ကာကွယ်တယ်လို့သင်ခဲ့ရဘူးပါတယ်လို့ဖြေလိုက်ပါတယ်ဒါပေမဲ့ကျွန်တော်မသုံးဘူးပါဘူးလို့လည်းပြောလိုက်သေးတယ်အဲ့ဒီမှာကောင်မလေးအဖေကငါသမီးကိုနောက်ထပ်မတွေးနဲ့တော့လို့တခါတည်းခေါင်းကိုပြောလိုက်ပါတော့တယ်အဲ့ဒီကစားပြီးကောင်မလေးနဲ့ရက်အတော်ကြာအဆက်အသွယ်မရခဲ့တော့ခေါင်းကိုလည်းသူနဲ့ပြက်ပြီးဆိုပြီးငါလွတ်လပ်ပြီးဆိုပြီး blind date တွေ့ခဲ့ပါတယ်ခေါင်းကို blind date လုပ်နေတဲ့အချိန်မှာပဲကောင်မလေးကသူ့စီလာဖို့လှမ်းခေါ်ပါတယ်ခေါင်းကိုလည်းဒီတစ်ခါတော့မသွားဘူးဆိုပြီးအိမ်သားတဲ့ခဏဝင်လာတော့မှသူနဲ့ခုန date လုပ်နေတဲ့ကောင်မလေးကသူ့ဘေးမှာရှူးပေါက်နေတာကိုတွေ့လိုက်တော့လန့်သွားပါတယ်ဟုတ်ပါတယ်သူနဲ့ blind date လုပ်တဲ့ကောင်မလေးကအချောက်ကြီးဖြစ်နေခဲ့တာပါအဲ့ဒါနဲ့ခေါင်းကိုလည်းထွက်ပြေးပြီးကောင်မလေး date လုပ်တဲ့နေရာစီရောက်သွားပါတော့တယ်ခေါင်းကကော်ဖီမှာလိုက်တော့ကောင်မလေးကကိုကာကိုလာတောက်လို့ရတယ်လို့ပြောလိုက်ပါတယ်ကောင်မလေးနဲ့ချင်းတွေ့နေတဲ့ကောင်လေးနဲ့မိတ်ဆက်လိုက်ပါတယ်ပြီးတော့ကောင်မလေးကအင်တာခဏသွားတော့မှခေါင်းကပြန်သွားခဲ့တယ်ကောင်မလေးပြန်ရောက်လာတော့ခေါင်းကသူ့ကိုကောင်မလေးနဲ့တွေ့ရင်ဒီအချက်10ချက်ကိုလိုက်နိုင်ရမယ်လို့ပြောပြပြီးသူကအဲ့ဒါကိုရှင်းပြပါတယ်နံပါတ်1သူမကိုမိန်းကလေးဆန်ဖို့မတောင်းဆိုပါနဲ့နံပါတ်2 3ခွက်တက်ဖို့မတောင်းမိပါစေနဲ့နံပါတ်3ကော်ဖီဆိုင်ရောက်ရင်ကိုကာကိုလာအိုင်အစားကော်ဖီပဲတောက်ပါနံပါတ်4သူမရရင်နားတယ်လို့ဟန်ဆောင်ပါနံပါတ်5နားရင်လည်းမနာတယ်လို့ဟန်ဆောင်ပါနံပါတ်6ရက်တရာပြည့်မှာသူမရဲ့အကြောင်းကိုသွားပြီးနှင်းစီပန်ပေးပါ
နံပါတ်9အချို့အချိန်တွေမှာအချုပ်ထဲသွားဖို့ပြင်ဆင်ထားပါနံပါတ်10သူမကတတ်မှနော်လို့ပြောရင်အဲ့ဒီကိစ္စကိုတကယ်အလေးနက်ထားပေးရပါမယ်နံပါတ်9သူမခြေထောက်နာရင်ဖက်နှက်လဲစီပါနောက်ဆုံးချက်ကတော့သူမစာရေးတာအယံဝါဒနာပါတယ်အဲ့ဒါကိုအမြဲအားပေးပါဒါကိုကြားလိုက်ရတဲ့ကောင်မလေးဟာအယံကိုခန်းစားသွားရပြီးခ ्यां ကိုနေရအနှက်လိုက်ရှာလို့မတွေ့တဲ့အဆုံးမှာယထာလက်မှတ်ရောက်တဲ့ရုံးခန်းကိုသွားပြီးခ ्यां ကိုဒီကိုလာခဲ့ဖို့ပြောပါတယ်ခ ्यां ကကြားသွားပြီးတော့ယထာရုံးခန်းမှာသူမကိုချစ်ခင်မြတ်နိုးစွာနဲ့ဖတ်လိုက်ပါတယ်ဖတ်ပြီးသွားတဲ့နောက်မှာတော့ငါ့ကိုခွင့်မတောင်းပဲဖတ်တယ်ဆိုပြီးတော့ကောင်မလေးကခ ्यां ကိုဆော့ပလော်တီးလိုက်ပြန်ပါတယ်အဲ့ဒီနေ့ကကောင်မလေးကိုအိမ်ပြန်ပို့တဲ့လမ်းမှာနောက်နေ့ကျရင်ကောင်မလေးကငါအတွက်ရေးထားတဲ့စာတစ်စောင်ကိုယူလာပါလို့ခ ्यां ကိုပြောလိုက်ပါတယ်ဒါကလမ်းခွဲစကားပြောတယ်ဆိုတာကိုခ ्यां ကခန်းစားမိလိုက်ပါတယ်နောက်ရက်မှာသူတို့နှစ်ယောက်တောင်ကုန်းတစ်ခုပေါ်မှာအတူရှိနေစဉ်ကောင်မလေးကခ ्यां ကိုဟိုဘက်ကတောင်ကုန်းကိုသွားခိုင်းပြီးဒီကနေသူអော်ရင်ဟိုဘက်ကအတန်ကြားရလားသိချင်လို့ခ ्यां ကိုအဲ့အထီသွားခိုင်းပြီးအတန်ကြားမကြားစစ်ဆေးခိုင်းပါတယ်အမြဲတမ်းစကားနားထောင်တဲ့ခ ्यां ကဟိုဘက်တောင်ကိုရောက်သွားပါတော့တယ်ဘာမှမကြားနိုင်တာသိရက်နဲ့သူမကငိုပြီးခ ्यां ကိုအထက်ထက်တောင်းပန်ပါတယ်ပြီးတော့တောင်ကုန်းပေါ်ကတစ်ပင်လေးပေးမှာအစင်းသင်းယူလာကြတဲ့စာနှစ်ဆောင်ကိုအိုးရဲကိုထည့်ပြီးတော့မြေမြုပ်လိုက်ကြပါတယ်နှစ်အကြာမှဒီစာကိုအတူတူလာဖွင့်မယ်လို့ကောင်မလေးကပြောပါတယ်ဒါကသူမရဲ့နှုတ်ဆက်နီးဆိုတာခ ्यां ကသိပါတယ်သူတို့နှစ်ယောက်ယထာဘူရာမှာပဲလမ်းခွဲခဲ့ကြပါတယ်ဒီကြားထဲမှာခ ्यां ကကောင်မလေးကိုအရန်တရိရတာကြောင့်သူတို့နှစ်ယောက်ဇလန်းကိုအင်တာနက်မှာနေတိုင်းရေးခဲ့ပြီးခေါင်းစဉ်လေးကိုတော့ My Sexy Girl လို့ပေးလိုက်ပါတယ်ထုတ်ဝေသူတယောက်ကဇလန်းကိုသဘောကျပြီးရုပ်ရှင်ရိုက်ဖို့ကန့်လန့်ခဲ့ပါတယ်။နှစ်ပြည့်သွားခဲ့ပါပြီ။ခ ्यां ကတောင်ကုန်းပေါ်ကတစ်ပင်လေးစီရောက်လာခဲ့ပေမဲ့ကောင်မလေးကရောက်မလာခဲ့ပါဘူး။မြင်းမြုပ်ထားတဲ့အိုးလေးကိုခ ्यां တယောက်ထဲတူးဖော်ပြီးကောင်မလေးရေးထားတဲ့စာကိုဖတ်လိုက်ပါတယ်။စာထဲမှာတော့ခ ्यां ကိုသူမစတွေ့တဲ့နေ့ကသူမရဲ့ရေးစားသေးတာတစ်နှစ်ပြည့်တဲ့နေ့ဖြစ်နေတာပါခ ्यां ကိုသူ့ရေးစားနေရာမှာအစားထိုးဖို့ကြိုးစားခဲ့တာပါအဲ့ဒီအတွက်ကိုလည်းတောင်းပန်ကြောင်းကောင်မလေးကပြောထားပါတယ်သူနဲ့စတွေ့တော့ကလည်းနင်းလိုပဲယထာပေါ်မှာစတွေ့ခဲ့တာပါသူ့တုန်းကလည်းနှင်းစီပန်းတွေပေးခိုင်းခဲ့ပြီးသူ့ကိုလှုပ်တလို့တွေနင်းကိုအဲ့အတိုင်းအစားထိုးလုပ်ခိုင်းခဲ့တာပါဒါပေမဲ့ဒီတစ်ပင်အောင်မှာအနာဂတ်အိုးလေးမြုပ်ပြီးတဲ့အချိန်မှာတော့သူကရုတ်တရက်ဆုံးပါသွားခဲ့တယ်နင်းနဲ့တွေ့နေတဲ့အချိန်တော့ကလည်းသူ့အမေနဲ့တွေ့ခဲ့ပြီးသူ့အမေကလူကောင်းတစ်ယောက်နဲ့မိတ်ဆက်ပေးဖို့အမြဲတမ်းစူးစမ်းပဲပေမဲ့ငါကညင်းခဲ့တယ်နင်းကိုအစားထိုးဖို့စူးစမ်းခဲ့တဲ့အတွက်တောင်းပန်ပါတယ်ဆိုပြီးကောင်မလေးကရေးထားပါတယ်ပြီးတော့နှစ်နှစ်ပြည့်ခဲ့လို့ဒီနေရာကိုသူမရောက်မလာခဲ့ရင်သူမစိတ်အစင်သင့်မဖြစ်သေးဘူးလို့ဆိုပါတယ်နောက်တစ်နှစ်ထပ်ကြပြီးအိုးလေးမြုပ်ခဲ့တာ3နှစ်ပြည့်တဲ့နေ့မှာတော့ကောင်မလေးရောက်လာခဲ့ပါတယ်အပင်ကအရင်ကထပ်ပိုးလှပြီးပြောင်းလဲနေခဲ့ပါပြီအဲ့ဒီအပင်အောက်မှာထိုင်နေတဲ့အဖိုးကြီးကဒီတစ်ပင်မှာလှုပ်ဝက်ချက်တစ်ခုရှိကြောင်းကိုပြောပြပါတယ်တစ်ပင်ဟာတစ်နှစ်အကြာမှာလျှက်စီးပစ်လို့နှစ်ပိုင်းကွဲသွားခဲ့ပါတယ်လူတယောက်ကတစ်ပင်သေးရင်ဝမ်းထဲနေမှာဆိုလို့အပုံအတိုင်းတပင်ပြန်ဆိုင်ခဲ့ကြောင်းပြောတော့ကောင်မလေးကခ ्यां ဝူပဲဆိုတာချက်ချင်းသိလိုက်ပါတယ်သူမကသူ့စာကိုဖတ်ပြီးတဲ့နောက်မှာ3နှစ်အကြာကဖုန်းကိုခေါ်ခဲ့ပေမဲ့အဆက်အသွယ်မရခဲ့ပါဘူးအဲဒီနောက်ဆိုင်တစ်ဆိုင်မှာကောင်မလေးကသူ့ရီစာဟောင်းအမေနဲ့တွေ့ဆုံပြီးအခုသူ့ကိုမေ့နိုင်သွားပြီးသူ့အဆင်ပြေနေပြီလို့ပြောနေတော့မှခ ्यां ကလည်းသူ့အတော်ကိုနှုတ်ဆက်ဖို့ရောက်လာပါတယ်တကယ်တော့ခ ्यां ရဲ့အတော်နဲ့ကောင်မလေးရီစာဟောင်းအမေကတယောက်တည်းပါပဲသူ့အတော်ကသူတို့နှစ်ယောက်ကို3နှစ်ကြာအောင်မိတ်ဆက်ပေးဖို့ကြိုးစားနေတာအခုမှပဲနှစ်ယောက်တွေ့ဖြစ်တော့တယ်လို့ပြောလိုက်ပါတယ်ခ ्यां နဲ့ကောင်မလေးတို့ကတယောက်နဲ့တယောက်ခန်းစားချက်ပါတဲ့အကြည့်တွေနဲ့ကြီးလိုက်ရင်စပွဲကုံအောက်မှာတယောက်လက်ကိုတယောက်မြဲမြဲစုပ်ကင်ထားရင်သူတို့ဟာဘယ်တော့မှမခွဲကြတော့ဘူးဆိုတာသိကြပါတယ်ဇကားလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ရောရောဘုန်းတို့ကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်ဇကားကောင်းလေးတွေကိုလည်းတင်ဆက်ပေးမှာဖြစ်လို့ channel လေးကိုလည်း like and subscribe လေးပေးကြပါဦးနော်